စကားလေးကတော့ကောင်းကင်နဲ့ကမ္ဘာကိုထိခိုက်စေတဲ့ကြောင်မဲ့ဖွယ်ကပ်ဘေးတစ်ခုကြောင့်ပျက်စီးရှင်တဲ့အသက်များစွာဆုံးရှုံးသွားတာကိုပြသပေးထားပါရယ်။အဲ့ဒီနောက်မှာတော့လူတောင်းဝင်တဲ့နတ်ဖျားဝေကအဆိုပါကပ်စိုးဝေကိုကြော်လွားပြီးတော့ကမ္ဘာကြီးကိုငိမ့်ချမှုပြန်လည်ရရှိအောင်အင်အားဝေပူပေါင်းခဲ့ကြပါရယ်။နှစ်ပေါင်းများစွာကြာပြီးတဲ့နောက်ကမ္ဘာကြီးကိုတုန်လှုပ်စေခဲ့တဲ့ဆူယွာလာတဲ့အဖြစ်ပျက်ကစပြီးယုံကြံလို့လည်းတိကျတဲ့အာလောင်မင်းဟောင်းလာရှိနဲ့ရှောင်ရှမ်းဆိုတဲ့မော်ခွေးတကောင်တို့နဲ့အတူအဲ့ဒီကလေးကတင်မောပေါ်မှာနေထိုင်ခဲ့ကြပါလိမ့်သူတို့အထက်ကအားလုံးဟာထွက်ပြေးလွတ်မြောက်သွားတဲ့ရာဆွတ်ကောင်တွေကိုဖမ်းဆီးဖို့အတွက်တာဝန်ယူတဲ့မုံဆိုးတယောက်ဖြစ်ပါလိမ့်တန်နိဋ္ဌန်ချထားပြီးရနောက်အစစ်မြေနီးပင်ရနဲ့ဝိညာဉ်ရေးဆိုင်ရာအံ့ဖွဲ့အမှုတွေကြောင့်လူတိများတဲ့ပင်လိုင်းကျွန်းကိုတကူတော်မစ်ရှင်တစ်ခုစတင်ခဲ့ပါလိမ့်ဒူဒူရှာပဲတက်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 နဲ့အားလုံးကထွက်ပြေးတဲ့လူကိုရှေ့ရခံပြီးတော့ဖမ်းဖို့အတွက်ကြိုးစားခဲ့ပါလိမ့်မင်းဟောင်ရဲ့အကူအညီနဲ့ပဲသူတို့ကနောက်ဆုံးမှာတော့ရာဆွတ်ကောင်ကိုတွေ့ပြီးတော့ဖမ်းဆီးသွားနိုင်ခဲ့ပါလိမ့်တုံပန်ကိုအချင်းထောင်စီခေါ်တွားလိုက်ပြီးဒီဝန်ဆောင်မှုအတွက်အားလုံးကရဲရဲရော်ရော်စုကြီးငွေရွှေတင်ကား20ရရှိခဲ့ပါလိမ့်တင်ပေါ်ပေါ်ပြန်သွားတဲ့လမ်းမှာပဲအားလုံးစီကိုကြွမ်လူဆိုတဲ့မိမလာလေးတယောက်ရောက်လာခဲ့ပါလိမ့်ကဘာပေါ်ကတခြားအရာဝတ်ထုမပါဝင်နိုင်တဲ့ဘေးအရာကိုမဆိုကင်ဆောင်နိုင်တဲ့ဒူဒူရှာအဖူတံမိသားစုအမွေပစ္စည်းတစ်ခုကိုရှာဖွေပေးဖို့အတွက်သူမကအကူအညီတောင်းခံခဲ့ပါတယ်။အဲ့ဒီအဖူတံပစ္စည်းကိုခိုးတွားတဲ့ရှမ်ရွှေအောင်ဆိုတဲ့လူကစံတို့ကျုံးကိုထွက်ပြေးလွတ်မြောက်သွားပြီလို့ကောလာဟလသတင်းတွေကလည်းထွက်ပေါ်နေပါတယ်။ဒါကိုကြားတဲ့အခါမှာတော့အားလုံးကလည်းရှမ်ရွှေအောင်ကိုရှာပေးဖို့တဘောတူပါတယ်။တခြားတစ်ဖက်မှာဆိုတော့ဝိညာဉ်လောကမှာစခန်းကရွှေတင်းကပြားဝေခိုးယူရှင်နေခဲ့တဲ့နတ်ဖျားနဲ့ဘလူးဝေကြောင့်ဗယံပတာဖြစ်နေခဲ့ပါတယ်။နတ်ဖျားကအဆောင်တွေကိုလွယ်တကူအနားယူပြီးတော့စီးကိုချိုးဖြတ်ကစခန်းရဲ့နောင်စာစီရင်းမြစ်ကိုပျက်စီးစေရှင်တဲ့ဒုက္ခရောက်စေခဲ့ပါတယ်။အဲ့ဒီအချိန်မှာစစ်တေတော်ကြီးကလည်းသူတို့ကိုဖမ်းဖို့အတွက်ကြိုးစားခဲ့ပေမဲ့နတ်ဖျားကလွတ်မြောက်သွားခဲ့ပါတယ်။ဒီအချိန်မှာအားလုံးနဲ့သူ့ရဲ့အဖော်ဝေကကာစီနိုကျွန်းစီတွားဖို့အတွက်ပေါ်တယ်တစ်ခုထဲဝင်ခဲ့ပါတယ်။ပြီးတာနဲ့ပဲသူဟာရှမ်ရှီယောင်ဘယ်မှာလဲလို့အင်ဖော်တယောက်ကိုမေးပါတယ်။ရုတ်တရက်ဆိုသလိုပဲမြောက်သုံးကောင်ပေါ်လာခဲ့ပြီးတော့အားလုံးကိုလောင်ပြောင်ပါတယ်။သူတို့မြင်သွားတာနဲ့ပဲအားလုံးကသူ့ရဲ့တတိယမျက်လုံးကိုပိတ်ပစ်ပါတယ်။ပြင်းထန်တဲ့ထိုးနှက်ချက်နဲ့အားလုံးဟာမြောက်တွေကိုအနိုင်ယူပါတယ်။သူကာစီနိုယုံကနေထွက်လာတဲ့အခါမှာတော့စခန်းမှာပြဿနာတစ်ခုဖြစ်ပေါ်စီခဲ့တဲ့နတ်ဖျားကိုတွေ့တွားခဲ့ပါတယ်။နတ်ဖျားကဒရွားထွက်နေခဲ့တဲ့ဘလူးဝင်ဝန်းရံထားတာကိုတွေ့ပြီးတော့အားလုံးကလည်းဝင်ပါဖို့ဆုံးဖြတ်ပါတယ်။တိမကြခင်မှာပဲကာစီနိုထဲကနတ်ဖျားနတ်ပါဟာဒုက္ခပေးတဲ့လူကကြောင်းတကြောင်းထဲကကြောင်းသားဖြစ်ခဲ့တဲ့ရှမ်ရှီလောင်ဖြစ်တဲ့အကြောင်းအားလုံးကိုအသိပေးခဲ့ပါတယ်။အဲ့ဒီနောက်အားလုံးကလည်းဂျင်ရှာကူစီကိုတွားလိုက်ပြီးတော့သူ့ရဲ့ဆရာနဲ့တွေ့ဆုံကရှမ်ရှီလောင်အကြောင်းအမှန်တရားကိုလေ့လာခဲ့ပါတယ်။ရှမ်ရှီလောင်ဟာလွန်ခဲ့တဲ့၁၂နှစ်ကဂျင်ရှာလိုင်ကူစီခေါ်လာခဲ့တဲ့ကလေးငယ်တယောက်ဖြစ်တဲ့အကြောင်းထုတ်ပြောခဲ့ပါတယ်။ဒါပေမဲ့သူဟာကြီးပြင်းလာတဲ့အမျှဆရာကိုပုံကန်ပါတယ်။ဒါတော့မှပဲအားလုံးရဲ့အကူဖြစ်သူဒါမာကရှမ်ရှီလောင်ကိုသူ့ရဲ့တပည့်ဖြစ်စေရှင်ခဲ့ပါတယ်။ဒါပေမဲ့ရှမ်ရှီလောင်ကရှမ်ကမ်ဘောင်နဲ့အမှန်တကယ်ပူးပေါင်းခဲ့ပြီးတော့အားလုံးရဲ့အကူဒါမာတည်ဆုံးမှုအတွက်တာဝန်ရှိသူဖြစ်တဲ့အကြောင်းလည်းထုတ်ပြောပါတယ်။ကန်ကောင်ပြီးတော့ဆရာကဒါမာရဲ့အသက်ကိုကယ်တင်နိုင်ခဲ့ပေမဲ့သူ့ရဲ့ခန္ဓာကိုယ်ကိုတော့စီတာထားလိုက်ပါတယ်။တစ်ဖက်မှာဆိုတော့ရှမ်ရှီလောင်ဟာလွတ်မြောက်ခဲ့ပြီးတော့နတ်ဖျားဝေကြားမှာအလိုအရှိဆုံးရန်ပြေးဖြစ်လာခဲ့ပါပြီ။ဒါမာဖန်တီထားတဲ့အဖိုးတန်လက်နက်ကိုလည်းခိုးယူခဲ့ပြီးတော့အဲ့ဒီအရာကအာလုံရှာဖွေနေခဲ့တဲ့အရာတစ်ခုလည်းဖြစ်ပါတယ်။ဒီအချိန်မှာတော့ရှမ်ရှီလောင်ဟာရှမ်ဟောင်ဘောင်ကိုရှာဖွေခဲ့ပါတယ်။သူတို့တွေတွေ့တဲ့အခါမှာတော့ရှမ်ရှီလောင်ကအာလုံရဲ့သူဖြစ်ပြီးတော့ဂျပန်တောင်မှာသူမိခင်ကိုအကျဉ်းချခဲ့သူဖြစ်တဲ့အကြောင်းသိလိုက်ရပါတယ်။အာလုံကမယုံနယ်လက်အောင်ခွန်အားကိုပိုင်ဆိုင်ထားပြီးတော့မောင်လျာမီးအိမ်ကိုအပိုင်ပိုင်ကွဲစေခဲ့ပါတယ်။မီးပေါ်အပိုင်အဆောက်အဦကိုတွေ့ပြီးဆိုတော့ရှမ်ရှီလောင်ကအဲ့ဒီအစွမ်းကိုအတုံးပြုပြီးဂျပန်အထုအထိတ်ကိုချိုးဖြတ်ကသူ့ရဲ့အမေကိုကယ်တင်နိုင်မှာဖြစ်ပါတယ်။တစ်ချိန်တည်းမှာပဲ Twitter ရင်းမြစ်ရှိတဲ့လူတွေကပဲဒီစွမ်းအားကိုကင်ဆယ်ထားနိုင်တာကြောင့်အာလုံကရှမ်ရှီလောင်ကိုလိုက်ရှာနေတာလို့ရှမ်ဟောင်းဘောင်ကယုံကြည်နေခဲ့ပါတယ်။တစ်ဖက်မှာဆိုတော့အာလုံကကျွမ်လူကိုတွေ့ဖို့အတွက်နတ်ဖျားကျွန်းကိုတွားခဲ့ပါတယ်။သူဟာအခိုးခံရတဲ့အမွေခံပစ္စည်းနဲ့ပတ်သက်ပြီးတော့အမှန်တကယ်ကကျွမ်လူပစ္စည်းမဟုတ်ဘဲနဲ့သူ့ရဲ့ဒုတိယအကူရဲ့ပစ္စည်းဆိုတဲ့အမှန်တရားကိုရှာဖွေခဲ့ပါတယ်။ဒါပေမဲ့ကျွမ်လူကတော့သူ့ရဲ့မိခွန်းကိုမဖြေဘဲနဲ့အားလုံးအရှိကိုမှန်တချက်ပြပါတယ်။ရုတ်တရက်ဆိုသလိုပဲအားလုံးဟာသူ့အမေနဲ့ပြန်ဆုံတွေ့တဲ့အမှန်တရားတစ်ခုစီကိုနစ်မြုပ်သွားတာတွေ့လိုက်ရပါတယ်။တတိပြန်ရလာတဲ့အခါမှာတော့ရှမ်ရှီလောင်နဲ့တွေ့ပါတယ်။ဒီတွေ့ဆုံမှုမှာဆိုတော့သူဟာဘောင်လျာမီးအိမ်အပိုင်အဆောက်အဦကိုစုဆောင်းဖို့အတွက်ရှမ်ရှီလောင်ရဲ့ရှာဖွေမှုကိုတူရှာတွေ့ခဲ့ပါတယ်။မကြာခင်မှာပဲရှမ်ရှီလောင်ကဓမ္မရဲ့တပည့်အဖြစ်နဲ့သူနှိမ့်ဆက်ငင်းပန်းခံခဲ့ရတဲ့အကြောင်းပြောပြပြီးတော့သူတို့လမ်းလျှောက်လာတဲ့အချိန်မှာရှမ်ရှီလောင်ကိုအချင်းအတော်ကြာလိုက်ဖမ်းနေတဲ့နတ်ဖျားဝေပေါ်လာပါတယ်။အလောင်ကရှမ်ရှီလောင်ကိုလိုက်နေတဲ့နတ်ဖျားဝေစီကနေလွတ်မြောက်အောင်ကူညီပေးခဲ့ရပါတယ်။ဒါပေမဲ့ဒီလောက်ရတာရှမ်ရှီလောင်နဲ့ပူးပေါင်းတယ်ဆိုရယ်ဆွဆွဲရှက်နေပဲအလောင်ကိုမာယွန်ပြီးအချင်းချခံစီခဲ့ပါတယ်။အလောင်ထောင်ထဲမှာရှိနေတော့အရင်ကသူဖမ်းမိခဲ့တဲ့သခိုးနဲ့အတူအပိတ်ခံထားရတာကိုတွေ့ရပါတယ်။ဒါပေမဲ့သူဟာထောင်ကနေအလွယ်တကူလွတ်မြောက်ပြီးတော့သူ့ရဲ့ဝင်ပေါက်ကိုစောက်ချနေတဲ့နဂါးတကောင်ကိုတိုက်ခိုက်ခဲ့ပါတယ်။သူလွတ်မြောက်သွားတာနဲ့ပဲအလောင်ကသူ့တငယ်ချင်းတွေကိုစုပြီးတော့ရှမ်ရှီလောင်ရှိတဲ့မီးပြတိုက်စီကိုဦးတည်တွားခဲ့ကြပါတယ်။အဲ့ဒီအချိန်မှာဆိုတော့ချမ်ဟောင်ဘောင်နဲ့ရှမ်ရှီလောင်တို့ကဘယ
င်ကျမ်းရှန်စောင့်ကြထားတဲ့ဘောင်လျာမိအိမ်ရဲ့အပိုင်းအစကိုခိုးယူဖို့အတွက်မိပြတိုက်မျိုးစင်ကိုခိုးဝင်ခဲ့ကြပါတယ်။မိအိမ်အုပ်ထိန်းသူအဖြစ်ဘယင်ကျမ်းရှန်ကကာကွယ်ဖို့တိုက်ပွဲဝင်ခဲ့ပါတယ်။မကြာခင်မှာပဲပြင်းထန်တဲ့တိုက်ပွဲတစ်ခုဖြစ်ပွားခဲ့ရပြီးတော့သူတို့ရဲ့စွမ်းရည်ဝေကိုပြသခဲ့ပါတယ်။ဒီအချိန်မှာပဲရှမ်ဟောင်ပေါင်းတင်ပေးခဲ့တဲ့ကုခန်ပညာကိုကျွမ်းကျင်ထားတဲ့ရှမ်ရှီလောင်ကမိပုံရဲ့အပိုင်းအစတစ်ခုကိုအောင်မြင်စွာရရှိခဲ့ပါတယ်။ဒါပေမဲ့သူတို့ကိုတခြားတိုက်ခိုက်သူကရုတ်တရက်တိုက်ခိုက်တာခံခဲ့ရပါတယ်။အဲ့ဒီမှာပဲရှမ်ဟောင်ပေါင်းကရှမ်ရှီလောင်ကိုအကာအကွယ်ပေးဖို့အတွက်ခွန်အားရှိသမျှအသုံးပြုပြီးတော့သူ့ကိုယ်သူစသေးကဒီနေရာကနေထွက်ပြေးဖို့ညွှန်ကြားခဲ့ပါတယ်။ရှမ်ဟောင်ပေါင်းနဲ့သူ့ရဲ့ကြားကိုတတ်ဖို့ကြိုးစားနေတဲ့လူတယောက်ရှိတာကိုတွေ့ရပါတယ်။မကြာခင်မှာပဲအားလုံးရောက်လာခဲ့ပြီးရှမ်ဟောင်ပေါင်းကိုတိတ်ဆုံးကနီးအခြေအနေနဲ့တွေ့ရပါတယ်။သူ့ရဲ့နောက်ဆုံးအခိုက်အတန့်မှာရှမ်ဟောင်ပေါင်းကသူနဲ့အလွန်ကိုစင်တူတဲ့ရှမ်ရှီလောင်ကိုတွေ့ခဲ့တဲ့အကြောင်းဖွင့်ပြခဲ့ပါတယ်။ဒါကိုသိပြီးတော့သူ့ရဲ့အရေးအချင်းတွေကိုရှမ်ရှီလောင်စီအပ်ဖို့အတွက်ဆုံးဖြတ်လိုက်တာဖြစ်ပါတယ်။အဲ့ဒီနောက်နောက်ဆုံးထွက်တဲ့နဲ့ရှမ်ဟောင်ပေါင်းကွယ်လွန်သွားခဲ့ပါတယ်။နောက်ပိုင်းမှာတော့အားလုံးကဟောင်ပေါင်းရဲ့ခန္ဓာကိုယ်ကနေဒဏ်ရာဝေကိုစစ်ဆေးခဲ့ပါတယ်။ဒီအချိန်မှာပဲလူလောကမှာရောက်နေခဲ့တဲ့ရှမ်ရှီလောင်ဟာကျွမ်လုပ်နဲ့တွေ့ဆုံခဲ့ပါတယ်။အဲ့ဒီမှာဆိုတော့သူကဂျပန်ပုံမီပုံတစ်ခုကိုယူလိုက်မိပြီးရနောက်ကျွမ်လုပ်ကသူ့ကိုပြန်ဆက်ဖို့ကူညီပေးပါတယ်။မထင်မှထားပဲနဲ့အားလုံးဟာပေါ်လာခဲ့ပါပြီ။ဘလူးတကောင်ဖန်တီးထားတဲ့ပေါ်တဲ့ကနေတဲ့စဉ်လူကဘာကိုပို့ဆောင်ခံခဲ့ရတာဖြစ်ပါတယ်။မကြာခင်မှာပဲအားလုံးကဟွာရှမ်ဂျပန်တောင်အကြောင်းဆွဲမဲ့ဖွယ်ကောင်းတဲ့ပုံပြတစ်ပုဒ်ကိုပြောပြပေးပါတယ်။အဲ့ဒီအောက်မှာမိကိုကိုစားပြုတဲ့စွမ်းအားကြီးငှက်အုပ်စုတစ်စုရှိနေတဲ့အကြောင်းရှင်းပြပေးပါတယ်။ဒီငှက်တွေကကဘာမီနဲ့ကောင်းကင်ကြီးကိုကြီးမားတဲ့ဖျက်ဆီးနိုင်စွမ်းတွေရှိကြပါတယ်။အထူးအထိတ်ကိုကောက်ွယ်ဖို့အတွက်အားလုံးရဲ့အမအရင်ဖြစ်တဲ့ရှမ်ရှီလောင်ရဲ့အမေအဖိုးတန်ပေါင်းလျက်မိအိမ်တစ်လုံးကိုယူခဲ့ပါတယ်။ဒါပေမဲ့လွန်ခဲ့တဲ့12နှစ်ကဒီငှက်တွေဟာမငင်မသက်ဖြစ်လာပြီးတော့ဂျပန်မိအိမ်ထဲမှာသူတို့ကမဆန်တော့ပါဘူး။အဲ့ဒီနောက်အားလုံးကကူညီဖို့အတွက်ကြားဝင်ခဲ့ပေမဲ့လည်းသူတို့ရဲ့ပေါင်းဆက်အင်အားကမလုံလောက်ပဲနဲ့မိပုံပြက်စီးသွားခဲ့ပါတယ်။ဝမ်နေဆရာကရှမ်ရှီလောင်ရဲ့မိခင်ဟာအဆုံးစွန်သောစသေးမှုကိုပြုလုပ်ခဲ့ပါတယ်။သူမကဂျပန်တောင်မှာငှက်တွေကိုပိတ်လောင်ထားခဲ့ပါတယ်။တုံ့ပြန်တဲ့အနေနဲ့အားလုံးကကြောက်တုံးကိုဖောက်ဖို့အတွက်ပစိမ့်ကိုအတုံးပြူပြီးတော့စီးကိုပိုလုံရှုံစီခဲ့ပါတယ်။ဒါကိုကြားလိုက်ရတဲ့အခါမှာတော့သူ့ရဲ့အမေကိုလူသားနဲ့လက်ထပ်တဲ့အတွက်လောင်ပိတ်ခံထားရတာလို့ယုံကြည်ထားခဲ့တဲ့ရှမ်ရှီလောင်ဟာတုံ့လုံသွားခဲ့ပါတယ်။နတ်ဖျားဝူရှမ်လို့လူတိများတဲ့ကျွမ်လုပ်ကရှမ်ရှီလောင်အမေရဲ့ညီမနဲ့အားလုံးရဲ့အတော်ဖြစ်တဲ့အကြောင်းပေါ်ထွက်လာခဲ့ပါတယ်။သူမကအားလုံးနဲ့ရှမ်ရှီလောင်တို့ကိုတပိသားစုထဲဖြစ်တာကြောင့်အတူတူရှိအောင်ကြိုးကင်ခဲ့ပုံပေါ်ပါလေသိမကြခင်မှာပဲနတ်ဖျားဝူရှမ်ကအားလုံးဟာကြံရှာလိုက်ကူကိုတိဆောက်ဖို့အတွက်ရှုံးရက်တွေရဲ့ဆွမ်းအားကိုအတုံးပြုတဲ့အကြောင်းထုတ်ဖော်ခဲ့ပါလေရှုံးရက်တွေကိုလွတ်ပေးလိုက်မယ်ဆိုတော့လိုင်ကူပြိုကျမှာဖြစ်ပြီးဒါကရှုံးရက်တွေကိုထိန်းထားဖို့နဲ့ကြံရှာကူကိုကာကွယ်ဖို့သူ့ရဲ့တကယ့်ရည်ရွယ်ချက်ဖြစ်ပါလေဒီအချိန်မှာအားလုံးကကြားလိုက်ရတာကိုမယုံနိုင်အောင်ဖြစ်သွားခဲ့ပါလေနတ်ဖျားမဝူရှမ်ကိုသူ့ရဲ့ဆရာနဲ့တွေ့ပြီးတော့သူ့စကားတွေကိုတက်တည်ပြဖို့တိုက်တွန်းခဲ့ပါလေဒါပေမဲ့သူမကငင်းဆိုကသူတို့အကြမ်းမှာရန်ပွဲဖြစ်ခဲ့ပါလေအဲ့ဒီမှာပဲနတ်ဖျားမဝူရှမ်ရဲ့လက်နက်ဖြစ်တဲ့ဘိုးထည်ကရှောင်းဟော်ဘော်နဲ့ဓမ္မကိုတတ်တဲ့ဒဏ်ရာဝင်နဲ့တူနေတာကိုအားလုံးသတိထားမိသွားခဲ့ပါလေမကြာခင်နတ်ဖျားမဝူရှမ်ကသူတေခါနီးမှာရှမ်ကောင်ပေါင်းစီတွားခဲ့တဲ့အကြောင်းနဲ့သူ့ရဲ့ဝေဒနာကိုအစုံးသက်ပေးရှင်တာကြောင့်လို့ရှင်းပြခဲ့ပါတယ်။အဲ့ဒီအချိန်မှာရှမ်ရှီလောင်ကဘယ်သူကိုယုံရမလဲဆိုပြီးစိတ်ရှုပ်နေခဲ့ပါပြီ။အဲ့ဒီနောက်ပေါင်းလျာမီးပုံးကိုကင်ထားရင်းနဲ့ပဲပြင်းထန်တဲ့စွမ်းအင်ကိုထုတ်လုပ်ပါတယ်။ဒါပေမဲ့ကန်ကောင်းပြီးတော့အားလောင်ကရှမ်ရှီလောင်ကိုစိတ်တည်ငြိမ်အောင်ထိန်းနိုင်ခဲ့ကအသက်ဝင်တာကသူ့အမေခြံထားတဲ့လက်ကောက်ကြောင့်လို့ဖွင့်ပြလိုက်ပါတယ်။အဲ့ဒီနောက်အားလောင်ကရှမ်ရှီလောင်ကိုဟွာရှမ်အားလမ်းညွှန်ခဲ့ပါတယ်။လမ်းတစ်လျှောက်မှာဆိုတော့အားလောင်ကသူ့ရဲ့မယုံနိုင်စရာခြေအားကိုပြသခဲ့ပြီးတော့လိုဝဲစမ်းကျင်တဲ့ခြေလန်းကိုလန်းကိုဖြတ်လျှောက်ပြပြီးရှမ်ရှီလောင်ကအတူယူဖို့ကြိုးစားခဲ့ပါတယ်။ရက်အတော်ကြာပြီးတဲ့နောက်သူတို့ကရှမ်ရှီလောင်ရဲ့ကလေးဘဝအိမ်ဖြစ်ခဲ့တဲ့ဟွာရှမ်တောင်ကိုရောက်လာခဲ့ပြီးတော့သူ့ရဲ့အသိကအမတ်တရားဝေပြည့်နေနေခဲ့ပါတယ်။ခဏအကြာမှာဆိုတော့အာလောင်ကရှမ်ရှီလောင်ရဲ့အမေကိုပိတ်ထားတဲ့နေရာကတကားကိုဖွင့်ပါတယ်။အထဲမှာဆိုတော့ချီနှောင်ထားတဲ့နတ်ဖျားမဝူရှမ်ကိုတွေ့ရပါတယ်။ရုတ်တရက်အာလောင်တိုက်ခိုက်တာခံလိုက်ရပြီးတော့နတ်ဖျားဝေကရှမ်ရှီလောင်ကိုပြစ်မှတ်ထားနေတာသိလိုက်ရပါတယ်။သူတို့ကထိုင်ရှိဒိုင်ယာဂရမ်ကိုအတုံးပြူပြီးတော့အာလောင်ကိုဖမ်းထားပါတယ်။ဒီဒိုင်ယာဂရမ်ကလူတယောက်ရဲ့အတွင်းစိတ်အကျဉ်းအစီအွေကိုပေါ်လွင်စေမှာဖြစ်ပြီးတော့အားလုံးကသူ့ရဲ့အသိမဉာဏ်တွေအထဲမှာပိတ်မိနေတဲ့အကြောင်းတွေ့ရှိခဲ့ပါတယ်။တစုံတစ်ယောက်ကသူ့ကိုရွေရွေရှက်ရှက်ရှိပိတ်လောင်ထားတာကိုအားလုံးတန်းတော်သိလိုက်ရပါတယ်။နတ်ဖျားဝူရှမ်ရဲ့အစောပိုင်းကထွက်ဆိုချက်တွေကိုအတိပြုပြီးတော့အရာအားလုံးရဲ့နောက်ွယ်ကအမှန်တရားကိုထုတ်ဖော်နိုင်ခဲ့ပါတယ်။ဒုက္ခရောက်နေတဲ့မိသားစုရဲ့အတွက်ဝမ်းနည်းစရာကံကြမ္မာပဲဖြစ်ပါတယ်။မိခင်တွေကငိမ့်ချမ်းရဲ့အတွက်တောင်အပေါ်မှာရှိတဲ့တာဝန်ကိုထမ်းဆောင်ကြပြီးတော့တာဝေကတော့တောင်ကိုခွဲကမိခင်တွေကိုလွတ်မြောက်စေဖို့ရည်မှန်းထားကြပါတယ်။ဒါပေမဲ့အားလုံးရဲ့ဆရာကတူဖန်တီးထားတဲ့ကျင်ရှားလိုက်ကိုကိုဖျက်ဆီးရှင်တဲ့စိတ်မရှိပါဘူး။မကြခင်မှာပဲနတ်ဖျားဝူရှမ်နဲ့ရှမ်ရှီလောင်တို့ကထိုင်ရှိဒိုင်ယာဂရမ်ထဲမှာအချင်းချခံခဲ့ပါတယ်။အဲ့ဒီနောက်ရှမ်ရှီလောင်ကသူတို့ကိုနတ်ဖျားရဲ့မညာမတာတိုက်ခိုက်မှုကနေကာကွယ်ဖို့ဘောင်လျာမီးအိမ်ကိုအကာအကွယ်အဖြစ်အသုံးပြုခဲ့ပါတယ်။ဒါဝေအကြောင်းမှာအလောင်ကထိုင်ရှိဒိုင်ယာဂရမ်ကိုထိုးဖောက်ဝင်ရောက်နိုင်စွမ်းရှိတဲ့ရှုံးမြတ်မိဝိညာဉ်တို့တရှိမှုကိုမြင်လိုက်ရပါတယ်။ဒီနေရာမှာသူကနတ်မျက်စိကိုနိုးကြားစေပြီးတော့မိဝိညာဉ်ရဲ့စွမ်းအားကိုခေါ်လိုက်ပါတယ်။
အားလုံးကသူ့ရဲ့ခွန်အားပြန်လဲရရှိလာတာနဲ့သူ့ရဲ့မိသားစုကိုကယ်တင်ဖို့အတွက်ဆရာဖြစ်သူနဲ့ပြင်ထန်တဲ့တိုက်ပွဲဆင်နွှဲပါလိမ့်မိဝိညာဉ်ရဲ့အကူအညီနဲ့ပဲအားလုံးဟာအောင်ပွဲခံခဲ့ပြီးသူ့ဆရာနဲ့နှစ်ဖျားသုံးပါလုံးကိုအနိုင်ယူခဲ့ပါလိမ့်မကြခင်မှာပဲအားလုံးကပေါင်လျံမီအိမ်ကိုတုံးဖို့အတွက်ရှမ်းရှိလောင်ကိုအကူအညီတောင်းခဲ့ပြီးတော့အားလုံးရဲ့ပစိမ့်နဲ့
ကျားတော့ပါဘူးအားလုံးကိုချမ်းချီလောင်းအားကျူးဆိုင်ပြီးဖို့တောင်းဆိုခဲ့ပြီးတော့ကဘာကြီးကိုကောက်ခဲ့ဖို့အတွက်သူရှင်ရွဲ့တွင်နဲ့အင်အားပူးပေါင်းဖို့နှုတ်ဆက်ခဲ့ပါတယ်အဲ့ဒီအချိန်မှာဆိုတော့ချမ်းချီလောင်းကဝမ်းနဲ့မှုကိုခံစားခဲ့ရပေမဲ့အားလုံးကသူ့ကိုစိတ်ချလက်ချထားဖို့သူစောင့်ရှောက်ပေးမယ်လို့ကတိပေးပါတယ်နောက်ဆုံးခဲ့မှာဆိုတော့ဆုံးဦးခုံးနဲ့နေကြတော့ကယံကြံရဲ့